ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ထူးဆန်းထူလာချန်နယ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခါမျှဝေခြင်းနဲ့အကြောင်းအရာလေးကတော့လူတွေတည်လွန်ပြီးတဲ့နောက်မှာအိမ်မှာ9ရက်ကန့်နေရတဲ့ဖြစ်ရဟာဘေးကစတဲ့လေဆိုတဲ့ခေါင်းစဉ်လေးနဲ့ဆက်လင်းပြီးတော့အကြောင်းအရာလေးတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်ရှင်ကျမတို့ရဲ့ထူးဆန်းထူလာချန်နယ်လေးကိုလည်း like တွေ subscribe တွေလေးအများကြီးလုပ်ပြီးအားပေးဖို့အတွက်ထူးဆန်းထူလာချန်နယ်ကနေပြီးတော့ဖိတ်ခေါ်ပါရစေရှင်ဒါဆိုရင်တော့မကြာမီချိန်ထွင်းမှစတင်ပါမယ်ရှင်ပရိသတ်များရှင်လူတွေတည်ပြီးတဲ့နောက်မှာအိမ်မှာဝိညာဉ်အနေနဲ့ခုနှစ်ရက်ကပ်နေရတဲ့ဖြစ်ရဟာဘယ်ချိန်ကလေးကစခဲ့တလဲဆိုတဲ့ခေါင်းစဉ်နဲ့ဆက်လင်းပြီးတော့ပုံမြင်လေးတစ်ပုဒ်နဲ့ရှင်းလင်းပြီးတော့တင်ဆက်ပါရစေ။မြတ်စွာဘုရားရှင်လက်ထက်တော်ကတိဋ္ဌဆိုတဲ့ယဟန်တစ်ပါးရှိပါတယ်။အဲ့ဒီယဟန်ကနှမတော်ဖြစ်သူလူတန်းထားတဲ့သင်္ကန်းကိုဆွဲလင်းပြီးပြန်လည်တော်မူခဲ့ရပြီးတော့အဲ့ဒီသင်္ကန်းမှာတန်းကြီးဖြစ်ခဲ့ရရှာပါတယ်။တနေ့တော့ခါမှာမြတ်စွာဘုရားရှင်နဲ့ကိုတော်ရီဟာသူ့ကျောင်းကိုရောက်ပြီးပြန်လွန်တော်မူသွားတဲ့ကိုတော်ရဲ့ပစ္စည်းတွေကိုသိမ်းဆည်းပေးဖို့အလာမှာအဲ့ဒီတန်ပိတ်တာကြီးကသင်္ကန်းပေါ်မှာပတ်ပြေးနေပြီးငါသင်္ကန်းကြီးမထိနဲ့ငါသင်္ကန်းကြီးကိုမယူနဲ့ဆိုပြီးတော့အတ်ချလဲပြေးလွှားနေပါတယ်တဲ့မြတ်စွာဘုရားရှင်ကအဲ့ဒီဖြစ်စဉ်ကိုမြင်တော်မူပြီးတော့ယဟန်တို့အဲ့ဒီသင်္ကန်းကိုမထိပါနဲ့ခုနှစ်ရက်ပြည့်ပြီးမှကင်ကြပါဆိုပြီးတော့မိန့်ကြားတော်မူလိုက်ပါတယ်။မြတ်စွာဘုရားရှင်ကတန်းတွေရဲ့အသက်ဟာခုနှစ်ရက်ပဲခန္ဓာကြောင့်ရေခုနှစ်ရက်မပြည့်ခင်အဲ့ဒီသင်္ကန်းကိုတခြားကိုယ်တော်တွေကသွားထိမိရင်တန်းပိတ္တာကြီးကတန်ခါကိုပြမမိတဲ့ကံကြောင့်အဝိဇ္ဇိကြရောက်မဲ့အရေးနဲ့သင်္ကန်းဝင်းမိတဲ့ကိုတော်ကြောင့်တန်းပိတ္တာကြီးသိမဲ့အရေးဒါတွေကိုကြုံမြင်ခဲ့လို့သင်္ကန်းကိုခုနှစ်ရက်ပြည့်ပြီးမှကင်ကြပါလို့မှားကြခဲ့တာဖြစ်ပါတယ်။အရင်ကိစ္စနဲ့ပတ်သက်ပြီးတော့လူတွေကလည်းနောက်ပိုင်းမှာလူတွေသိပြီးရင်ခုနှစ်ရက်ပြည့်မှအိမ်ကထွက်တယ်လို့သိပြီးရင်ဈာကံဘဝဝိညာဉ်ကောင်လိပ်ပြာကောင်ဘဝနဲ့ရှိနေကြသေးတယ်ဆိုပြီးတော့အယူအမှားကိုဆွဲလန်းလာကြပါတယ်ဒီအယူအမှားနဲ့ပတ်သက်ပြီးတော့မြမလူမျိုးတွေရဲ့ဈာထဲမှာပြန့်နှံ့နေကြတာဟာနှစ်အတော်တန်ကူမှကြာမြင့်ခဲ့ပြီပဲဖြစ်ပါတယ်ဈာကံဘဝဝိညာဉ်ကောင်ဘဝလိပ်ပြာကောင်ဘဝရှိနေသေးတယ်လို့ယူဆရင်တော့တက္ကရာဒိဋ္ဌိပါသိပြီးသူမှဈာကံဘဝဝိညာဉ်ဘဝဆိုတာမရှိပါဘူးနိဗ္ဗာန်ကိုမရခဲ့ရင်မိမိနဲ့ထိုက်တန်တဲ့ဘဝအသစ်ကိုစက္ကန့်မချာပဲရောက်ကြရတာကြီးပါပဲ။အဲ့ဒီနားမှာရှိနေတတ်တဲ့တွေ့ရတတ်တဲ့အဆရှိသဖြင့်ဒီလိုမျိုးတွေ့မြင်မိရင်တော့အဲ့ဒီပိတ်တာဘဝရောက်သွားခြင်းပဲဖြစ်ပါတယ်။ဈာကံဘဝရောက်သွားတာတော့မဟုတ်ပါဘူး။နိဗ္ဗာန်မရခဲ့ရင်တေပြီးသူရဲ့ဝိညာဉ်ဟာတခါတည်းချုပ်ပျောက်ပြီးမတူထူးခြားတဲ့နောက်ဘဝတစ်ခုမှာတခြားဝိညာဉ်နဲ့တခြားတ attva အချင်းချင်းချက်ချင်းဖြစ်ကြရပါတယ်။မူလဝိညာဉ်ဟာတည်ဆုံးပြီးတာနဲ့တခါတည်းချုပ်ပျောက်ပါတယ်။ဝိညာဉ်ဆိုတာကဝိညာဏဆိုတဲ့ပါဠိစကားကဆင်းသက်လာတာပါ။ဝိဆိုတဲ့အဓိပ္ပာယ်ကတော့မတူထူးခြားတဲ့အနေအားဖြင့်ညာနာတည်တတ်တဲ့တရားလို့အဓိပ္ပာယ်ရရှိပါတယ်။သေပြီးခုနှစ်ရက်အိမ်မှာရှိနေတတ်တဲ့ဆိုတဲ့အယူကိုလက်ခံထားရင်ဗုဒ္ဓဘာသာဝင်စင်စစ်မဟုတ်သေးဘူးဆိုပြီးတော့လည်းဆရာတော်ကြီးတွေကမိန့်ကြားထားပါတယ်။သင်ဆိုင်ကနေတစ်ကိုင်းကလေးနဲ့ခောက်ပြီးတော့လိပ်ပြာကိုပြန်ခေါ်လာတာမျိုးခုနှစ်ရက်ပြည့်ရင်အိမ်လေးကားမှာပြာတို့ဆန်တို့ခံပြီးချိရကြမ်းမကြမ်းကြည်တာမျိုးအပြင်မှာတေတဲ့မသားကိုရွာတဲ့ရက်ွက်ထဲရွာနာတယ်လို့ယူဆမှပြီးအဝင်မခံတာမျိုးဒါမျိုးတွေဟာငါဘတိလပြတ်တာထက်ပိုးပစ်ကြီးတဲ့မိစ္ဆာဒိဋ္ဌိယူဆစုတွေဖြစ်ပါတယ်လူတွေကိုရွာတဲ့အဝင်မခံဘူးဆိုရင်နေ့စဉ်ချက်တွေဝက်တွေတေဆုံးနာတွေကြတော့ပါဇက်သေးကိုမြင်ရင်ရှက်ရည်ထက်သွင်းနေကြသေးတာပဲဆိုပြီးတော့အမြင်မတူသူလူပုဂ္ဂိုလ်ရဲ့ရေးသားဖော်ပြချက်တွေကိုလည်းဖတ်ရှုထားရပါတယ်။ဂျပန်လူမျိုးတွေဆိုရင်တေပြီးရင်49ရဲ့အိမ်မှာကပ်နေတယ်ဆိုပြီးတော့ယူဆပါတယ်။သူတို့ကတော့မဟာယာနတွေဖြစ်တဲ့အတွက်ကြောင့်ဒါတွေကိုတော့ထက်သွင်းပြီးတော့မပြောကြတော့ပါဘူး။ဒါကြောင့်ကျေးဇူးတော်ရှင်ပါမခချုပ်စီရတော့အရှင်နန္ဒမာလာပြည်ဝင်သားကမိန့်ကြားထားတာကတော့ကိုယ်ထေရဝါဒဗုဒ္ဓဘာသာတွေကတရားစစ်တရားမှန်တွေရှိပါလျက်နဲ့တရားမမှားအယူမမှားတဲ့မှာဆိုပြီးတော့ဆရာတော်ကြီးရဲ့တရားတော်တွေမှာလည်းထည့်သွင်းဟောကြားထားတာကိုထည့်သွင်းတင်ဆက်ပေးလိုက်ရပါတယ်ရှင်။ဟုတ်ကဲ့ပါနာဆင်သူပရိသတ်ကြီးရှင်အခုဇွန်နေ့တင်ဆက်ပေးခဲ့တာကတော့လူတွေတည်ပြီး9ရက်အိမ်မှာရှိနေတတ်တဲ့ဆိုတဲ့အယူအဆအမှားကို
ပုံမြင်လေးနဲ့အတူမျှဝေတင်ဆက်ပေးတော့တာပါနောက်တစ်ခေါက်မှလည်းဘယ်လိုမျိုးစိတ်ဝင်စားစရာအကြောင်းအရာတွေကိုမျှဝေပေးမလဲဆိုတာလည်းပရိသတ်ကြီးစောင့်မျှော်ပေးပါအောင်ရှင်ကျမတို့ရဲ့ channel လေးကိုလည်း like and subscribe လေးလုပ်ပေးပြီးတော့ဒီနောက်ကခေါင်းလေးကိုနှိပ်ပြီးတင်ဆက်သမျှဗီဒီယိုတွေကိုအားပေးဖို့အတွက်လည်းဖိတ်ခေါ်ပါရစေရှင်နားဆင်သူပရိသတ်များအားလုံးကိုထူးဆန်းထွက်လာ channel မှာကျေးဇူးတူပဲတင်ရှိပါတယ်ရှင်